င်္ဂလာပါဤတုံမှာအခုဒီအပတ်ရဲ့ဒီပတ်အပတ်စဉ်တင်ပေးနေကြဖြစ်တဲ့ EJU question မှာအခုဒီပတ်ရဲ့ပထမဆုံးပုတ်စာဖြစ်တဲ့နံပါတ်ခွန်ပေါ့နော်ဒီတော့နံပါတ်ခွန်ရောက်ခဲ့ပြီအဲ့တော့နံပါတ်ခွန်ကိုဒီနေ့တင်သွားခြင်းနဲ့ပြောပြသွားခြင်းနဲ့စကားလုံးအသစ်တွေကို sharing လုပ်သွားခြင်းနဲ့လို့တွေးထားပါတယ်ကဲဟုတ်ပြီဒါဆိုရင်ကြည့်လိုက်ကြရအောင်ဤတော့အရင်ဆုံးဤတော့ရဲ့တာဝန်ဒီမေခွန်းဖတ်ရမှာဖြစ်တဲ့အတွက်ကြောင့်မို့လို့မေခွန်းအရင်ဖတ်ရအောင်次の文章は美術品の修復に関する記事ですအဲ့တော့修復ဆိုတဲ့စကားလုံးကတော့အားလုံး EGU ပြင်နေကြတဲ့သူတွေကတော့ N2 level ဖြစ်တဲ့အတွက်ကြောင့်မို့လို့အားလုံးသိပြီးသားဖြစ်မှာပါ修復ဒီတော့ပြင်ဆင်တာပေါ့နော်ပြင်နေဆိုတဲ့အဓိပ္ပာယ်နောက်စုနဲ့တူတူပဲ関する記事ဆိုတာက article ကိုပြောတာပါအဲ့တော့修復作業でဒီလိုပြင်ဆင်ရေးလုပ်ငန်းစဉ်တွေမှာ現在重視されていることは何だと言っていますかအဲ့ဒီမှာအဲ့ဒါလေးက main ဖြစ်ပါတယ်重視ဆိုတဲ့ဟာလေးပါ重視ဆိုတာအဲ့တော့ဘာပြောတာလဲဆိုတော့လုံးဝ focus လုပ်ထားတာကိုပြောတာပေါ့နော်ဒီအရာကိုအဓိကfocus လုပ်ပြီးလုပ်နေတယ်ဒါကိုအဓိကထားပြီးဦးစားပေးပြီးလုပ်နေတယ်ဆိုတဲ့အဓိပ္ပာယ်မျိုးပေါ့နော်အဲ့တော့သူပြောချင်တဲ့သူမေးချင်တဲ့အဓိပ္ပာယ်ကဒီရှုဖို့ကိုစာကြောမှာအခုလက်ရှိ focus ထားပြီးတော့လုပ်နေတဲ့အရာကဘာလဲလို့မေးတာအဲ့တော့စာပိုက်ကလည်းရှည်တယ်အောက်ကအဖြေကိုနည်းနည်းလေးသွားပြီး check လုပ်ကြည့်မယ်ပေါ့နော်ဘာမှမသိတော့တဲ့အချိန်မှာစာပိုက်ကိုသွားမယ်ရမယ်နော်အဲ့တော့ဤတော်တို့ကဒီမေးခွန်းကိုပထမဆုံးတွေ့တာဖြစ်တဲ့အတွက်ကြောင့်မို့လို့အရင်ဆုံးနံပါတ်1昔の職人は修理方法をチェックすることဒီအရင် workman တွေอ่ะပေါ့နော်ဒီပြုပြင်တဲ့နီးလန်းတွေကို check လုပ်တာတဲ့နောက်တစ်ခုကကြတော့これ以上傷んでいかないようにすることအဲ့တော့ဒီထက်ပိုပြီးတော့ဒဏ်ရာမဖြစ်အောင်အထိခိုက်အပေါ်ရှာမဖြစ်အောင်လုပ်သွားဖို့အကြောင်းအရာတဲ့နောက်တစ်ခုနံပါတ်3直した場所がわからないように仕上げることဥမာဘယ်နေရာပြင်ထားမလဲတော့မသိအောင်မျိုးပေါ့နော်လက်ရလုံးဝတည်တက်အောင်ငကိုပုံမှာ original အတိုင်းဖြစ်အောင်ပြင်ပေးတာမျိုးတဲ့နောက်တစ်ခု昔通りの素材を使って直すことအရင်တုန်းကအတိုင်းအရင်တုန်းကရှိခဲ့တဲ့ဒီ素材တွေကိုသုံးပြီးတော့ ingredient တွေပေါ့နော် material တွေကုန်ကျန်းတွေကိုသုံးပြီးတော့ ingredient တော့မဟုတ်ဘူးပေါ့素材က material ဖြစ်မှာအဲ့တော့ material တွေကိုသုံးချပြီးတော့ပြင်တာမျိုးတဲ့အဲ့တော့ဒီအဖြစ်၄ခုရှိတယ်ဘာမှမသိသေးဘူးစာပိုက်ကဖတ်မထားဘူးဒါကြောင့်မို့လို့ဤတုံတို့ကအဖြေကိုတမန်ငါရှာငါလေးဖတ်လိုက်တယ်ဘာလို့လဲဆိုတော့စာပိုက်ထဲမှာတွေးနေစဉ်ဒီအချက်ကမဟုတ်ပြန်ဘူးပဲဒီအချက်ကိုတော့ပြောထားတာပဲဆိုတာမျိုးလေးသတိတရားရှိအောင်လို့ပေါ့နော်ဟုတ်ပြီအဲ့တော့အဓိကဒီမှာဤတုံစပြောချင်တာဒီမေခွန်းမှာဂန်ဆိုင်ဂျူးရှိဒီစကားလုံးတွေပါတယ်အဲ့တော့ EGU ပဲဖြစ်ဖြစ် JLPT ပဲဖြစ်ဖြစ်အဓိကတူညီတဲ့အဓိပ္ပာယ်ရှိတဲ့စကားလုံးရှိရင်အဲ့ဒါအဖြစ်ပဲမေခွန်းနဲ့တူညီတဲ့အဓိပ္ပာယ်ရှိတဲ့မေခွန်းမှာပါတဲ့စကားလုံးနဲ့တူညီတဲ့အဓိပ္ပာယ်ရှိတဲ့စာပိုက်ထဲကစာကြောင်းဒီအဲ့ဒါအဖြစ်ပဲရလားအခုလည်းပဲတူတူပဲဤတို့လုံးမှာစကားလုံးနှလုံးရှိတယ်လို့စဉ်းစားထားလို့ဘာလို့လဲဆိုတော့အဓိကမီးနေရလဲအဲ့ဒါပါပဲစကားလုံးနှလုံးဘလို့ရှားလဲဆိုတာမျိုးတွေပါညာတွေတော့ဒါအထူးတလဲပြောစရာမလိုတော့ဘူးမေခွန်းမှာပါတဲ့စကားလုံးဒီအဓိက main keyword တွေပဲပေါ့နော်အဲ့တော့ဤတို့လုံးမှာဂန်ဇိုက်အခုလက်ရှိညမောက်ခေရဲ့နောက်တစ်ခု focus လုပ်နေတဲ့အရာဂျူးရှိလုပ်နေတဲ့အရာပေါ့နော်ဟုတ်ပြီအဲ့တော့စာပိုက်ကိုတမန်ငါရှာငါသွားကြည့်မယ်ဆိုတဲ့စာဤတော့ဂန်ဆိုင်ဆိုတဲ့စကားလုံးလေးအရင်ရှာကြည့်အောင်ဂန်ဆိုင်စကားလုံးဒီဓာတ်ရိုက်ရှိကောင်းလဲရှိမယ်သို့မဟုတ်တွေ့ဝိုက်ပြီးတော့လက်ရှိကာလကိုပြောတဲ့စကားလုံးလည်းရှိကောင်းရှိမယ်ရမယ်နော်တူတူပဲချူရှိလို့ခေါ်တဲ့ focus လောက်တာဆိုတဲ့စကားလုံးအတွက်လည်းပဲ focus ချူရှိဆိုတဲ့စကားလုံးလုံးဝဓာတ်ရိုက်ပါကောင်းပါလိမ့်မယ်သို့မဟုတ်တွေ့ဝိုက်တဲ့နီလန်နဲ့ပြောကောင်းပြောထားလိမ့်မယ်
အဲ့တော့ကိုကဘာလုပ်ဖို့လိုအပ်တာလဲလို့မေးစကလုံးဝေါ်ဟာရကျွယ်ဝနေဖို့လိုအပ်တာရလားစကလုံးဝေါ်ဟာရကျွယ်ဝနေမှသာဒီစကလုံးကဒါကိုပြောတာပဲဒီစကလုံးနဲ့တူတူပါပဲဆိုတာမျိုးဥမာထသွဲပေါ့ခုနတော့ကရှူဖုခုဆိုတဲ့စကလုံးပေါ့ရှူဖုခုဆိုတာနာဝစုနဲ့တူတူပဲလေနော်အဲ့လိုမျိုးအဲ့တော့ဒီလိုစကလုံးတွေသိနေဖို့ဆိုတာစာများများဖတ်မှရမှာဒါကြောင့်မလို့အခုသွားဖတ်ကြရအောင်ဟုတ်ပြီဣဒုံတို့ကစကလုံးနှလုံးရှာမယ်လို့ပြောတယ်ပထမတစ်ကြောင်းကိုသမတ်ငါရှာငါကြည့်လိုက်တဲ့အချိန်မှာစကလုံးနှလုံးကမတွေ့လာသေးဘူးဒုတိယတစ်ကြောင်းကြည့်လိုက်တဲ့အချိန်မှာစက်ကြည့်မယ်မတွေ့လာသေးဘူးโอเคဒါဆိုရင်နောက်တစ်ပိုက်သွားမယ်ဂျူဒိုင်ဆိုတဲ့စကားလုံးအချိန်ကိုပြဣဒုံတို့ကအချိန်ပြတဲ့စကားလုံးတွေရှာနေတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်ကိုပြတဲ့ဆိုတဲ့အနေအထားမှာနည်းနည်းလေးဝိုင်းထားခဲ့မယ်ပေါ့နော်ဟုတ်ပြီနောက်ထပ်ဟောတွေ့ပါပြီဂန်ဆိုင်ဟုတ်ပြီဆက်ကြည့်မယ်ခိုနိုဆာကီဆက်ကြည့်မယ်မိုခါရှိဆိုတဲ့စကားလုံးလေးပါဝိုင်းထားလိုက်မယ်နော်ကြီးတိုင်တိုမိုနီဆိုတဲ့ဟာလေးပါဝိုင်းထားလိုက်မယ်ခင်းနန်းဆိုတဲ့စကားလုံးလေးဝိုင်းထားလိုက်မယ်ဟုတ်ပြီပြီးသွားပြီအဲ့တော့ဣဒုံတို့အဖြေဒီဟောဒီrange ထဲမှာပဲရှိတယ်အပေါ်မှာမရှိဘူးဖတ်စရာမလိုဘူးဒီ range မှာတော့မှအကုန်ဖတ်စရာမလိုဘူးပေါ့နော်ဣဒုံတို့အဓိကမေးတဲ့မေးခွန်းကဂန်းဆိုင်နဲ့ဆိုင်တာဖြစ်တဲ့အတွက်ကြောင့်မို့လို့ဂန်းဆိုင်ပဲလာဖတ်ရင်ရတယ်ရလားဟုတ်ပြီအဲ့တော့ဂန်းဆိုင်ပဲအရင်ဖတ်ကြည့်အောင်ကွာしかしドベメガンザイは痛みの進行を食い止めることが大切なのだというドベメအခုလက်ရှိခေတ်မှာမြန်မာခေတ်မှာကကြတော့ဒီဒဏ်ရာအပုံးပဲဒဏ်ရာတွေဖြစ်မှုပေါ့နော်ထိခိုက်ဒဏ်ရာတွေအပုံးပဲဒဏ်ရာတွေဖြစ်မှုကိုခွေတုံမဲရုဆိုတာရက်တက်လိုက်တာကိုပြောတာရက်တက်တာပေါ့နော်တားမြစ်တာရက်တက်တာခုတ်တော့ကဒါးစစ်အဲ့တော့ရှင်းခိုးဆိုတာဆက်ဖြစ်တာမျိုးပေါ့နော်အဲ့တော့ဒီလိုအထီးကအပုံးပဲဒဏ်ရာတွေဆက်ဖြစ်တာမျိုးကိုတားမြစ်မယ်ဆိုလို့စင်တာဆက်မဖြစ်အောင်လုပ်မယ်ဆိုတဲ့စကားလုံးရလားဟုတ်ပြီအဲ့တော့နောက်ထပ်ဒါဂန်းဆိုင်တစ်ခုဣဒုံလို့ဖတ်ပြီးသွားပြီဒါဆိုရင်နောက်ထပ်ခင်းနန်းဆိုတဲ့စကားလုံးလေးပါသွားကြည့်အောင်ခင်းနန်းဆိုတာကလည်းအခုလက်ရှိနှစ်တွေလက်ရှိကာလတွေကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့ဒီကောင်လေးပါသွားကြည့်မယ်ပေါ့နော်ကျန်တဲ့ကောင်တွေဘာလို့မဖတ်လဲမင်းဂျူဒိုင်နိုမူခါရှိနိုခိုနိုဆာကီတို့ဆိုတာတွေဒီအနာဂတ်တွေအတိတ်တွေဆိုတဲ့အကြောင်းအရာတွေနဲ့သက်ဆိုင်နေဣဒုံဘာလို့ဝိုင်းခဲ့တာလဲလို့မေးရင်ဂန်းဆိုင်ဆိုတဲ့အနေအထားမှာအဖြေမပေါ်ရင်အဲ့ကောင်လေးဒီ spare back အနေနဲ့ရှိတာဖြစ်တဲ့အတွက်ကြောင့်မလို့အဲ့ကောင်မျိုးသွားဖတ်မှာဒါပေမဲ့အခုဂန်းဆိုင်မျိုးအရင်ပြီးအောင်ဖတ်မယ်ဂန်းဆိုင်ဒီလိုရှိတယ်ဟုတ်ပြီနော်ဒီတစ်ချက်မှတ်ထားမယ်โอเคနောက်တစ်ခုခင်းနန်းဝါစိုးဆိုင်နိဂျင်းခုတက်ခိနာခခိုးမိုချီရုခိုနာဒိုရှုဖုကုစာဂျောမခါကခုနိုချီကာရာနိအိုဥတိုခိုရိုကအိုခုနာတက်ခိတေဣရုတိုယူဟုတ်ပြီနော်အဲ့တော့အခုလက်ရှိခေတ်တွေမှာလည်းပဲဘာလဲဆိုတော့ဒီ material တွေကိုဂျင်းခိုးတက်ခိဆိုတာတို့ဒီကိုယ်တိုင်ပေါ့နော်ဖန်တီးပြုလုပ်တဲ့ creative တွေဘာညာတွေအသုံးချပြီးတော့ဒီရှုဖုကုစာကြောတွေကိုခါကခုချီခါရာဘက်ကလည်းမရှုံးအောင်အမီလိုက်နေတယ်ပေါ့နော်အမီလိုက်ပြီးသွားနေတယ်ဆိုတာမျိုးဟုတ်ပြီအဲ့တော့အဖြေဣဒုံတို့အဖြေကိုတစ်ချက်သွားကြည့်မှရမယ်ဘာလို့လဲဆိုတော့ဂန်းဆိုင်နှစ်ခုဖတ်ပြီးသွားပြီဂန်းဆိုင်နှစ်ခုဆိုပေမဲ့ဒီကောင်ကဂန်းဆိုင်နဲ့တိတ်ပြီးနီးစက်တာမျိုးပေါ့နော်ဓာတ်ရိုက်ကြည့်တော့မဟုတ်ဘူးဟုတ်ပြီပထမဂန်းဆိုင်ကအထီးကအပုံးပဲဒဏ်ရာတွေကိုဒီထက်ပိုပြီးဆက်မဖြစ်အောင်ခွေတုံမဲလုပ်မယ်ဒါမြင်မယ်ဆိုတာလေနော်ဟုတ်ပြီဒါဆိုနံပါတ်1မူခါရှိနောရှခုဂျင်ဝရှူရီဟိုချက်ကုစရုကိုတိုလို့ရေးထားတယ်အဲ့တော့အရင်ဝါကာတွေပေါ့နော်အရင်နောကအလုပ်သမားတွေကချက်လုံနေဒါမဟုတ်သေးဘူးဒါမဟုတ်မှန်းသိတယ်နော်ဘာလို့ဆိုတော့ဂန်းဆိုင်ဆိုတဲ့အနေဒါမဟုတ်ဘူးမူခါရှိဆိုတာမျိုးတွေဟုတ်ပြီနောက်တစ်ခုこれ以上傷んでいかないようにすることโอเคတွေ့ပါပြီဗျာဒီထက်ပိုပြီးဒဏ်ရာအနာတရားမဖြစ်အောင်လုပ်မယ်ယောနီすること
ဓာတ်ရိုက်ကိုပါတာပါအဲ့တော့ဘယ်မှသွားမကြည့်နဲ့ဒါကအဖြေဖြစ်သွားပါပြီဒါဆိုကျန်တဲ့နှစ်ခုကတေချာရပြီလားဆိုတာတစ်ချက်သွားကြည့်ပါနာအိုရှိတာဘာရှောကဝခရနိုင်ယောနီရှီယာဂဲတို့ကိုတော့ဂန်ဆိုင်အခု focus လုပ်နေတာဒီလုပ်ငန်းစဉ်မဟုတ်ပါဘူးနောက်တစ်ခုမူခရှိတိုရီနော်ဆိုစာအောင်စခတဲ့နာအိုစုကိုတော့အရင်တော့ကဆိုဆိုင်နေကိုတုံးပြီးတော့ပြုတ်ပြင်းနေဆိုတာကမပြောထားပါဘူးမပြောထားတဲ့အပြင်ဆိုဆိုင်ကိုတုံးတာတော့တုံးတယ်အဲ့ဒီဆိုဆိုင်ပေါ်မှာတို့ဂျင်းခိုတက်ကိနာခါကိုတွေလောက်တယ်ပေါ့နော်ဒီခုဖူးတွေအများကြီးလောက်ပြီးတော့လောက်ဆောင်နေတယ်ဆိုတဲ့ဟာပဲပြောထားတာဒါအရင်တုန်းကအတိုင်း material ကိုသုံးပြီးပြင်သွားမယ်လို့ပြောသွားတာမဟုတ်ဘူးဒါကြောင့်မို့လို့အဖြေဒီနံပါတ်1ဖြစ်ပါတယ်ရမလားအဲ့တော့ဤတော့ညီကုန်းကျုံနဲ့ပြောချင်တာဒီအကုန်လုံးဖတ်စရာမလိုပါဘူးသို့ပေမဲ့ဤတော့ငါအခုများများဆဆဖတ်သွားရဲဆိုတာကလေ့ကျင့်နေတဲ့အတော်အတွင်းမှာစာဖတ်အားကိုပိုပြီးမြင့်တင်စေခြင်းလို့ပါစာဖတ်အားမြင့်တင်စေခြင်းတဲ့အတွက်ကြောင့်မို့လို့ဒီလိုမျိုးနည်းနည်းလေးဖတ်သွားပေးတာပေါ့နော်တကယ်ဆောင်ပွဲမှာဆိုရင်ခုနအိတုံဖတ်သလိုဂန်ဆိုင်ခင်းနန်းဒါမျိုးတွေနဲ့တနေရာလောက်ပဲဖတ်သွားရင်အဖြေကပေါ်တယ်ဒါပေမဲ့စာများများဖတ်လေစကားလုံးများများသိလေဆိုတာမျိုးဖြစ်တဲ့အတွက်ကြောင့်ဥပမာခွေတုံမဲရုဆိုတဲ့စကားလုံးရလားအဲ့တော့ရက်တက်နေဆိုတဲ့စကားလုံးအသစ်တွေပေါ်လာတာမျိုးပေါ့နော်အဲ့တော့အဲ့ဒါတွေအတွက်ကြောင့်မို့လို့နည်းနည်းလေးအချင်းရရင်ရတယ်လို့တော့ဖတ်သွားပေးမယ်ပေါ့နော်ဟုတ်ပြီအဲ့တော့ဒီနေ့အတွက်မှတ်စရာစကားလုံးဆိုရင်မသိတာလေးတွေရှိရင်ကိုယ့်ကိုမှတ်ပါအဲ့တော့ပြောသွားတဲ့အထက်မှာလည်းပဲဒီဘက်မှာရေးမပေးမိပေမဲ့ပြောသွားတဲ့အထက်မှာလည်းမှတ်စရာစကားလုံးလေးတွေရှိမယ်ပြီးတော့ခုနအိတုံပြောသလိုမေးခွန်းထဲမှာပါတဲ့ keyword ရဲ့စကားလုံးအဓိပ္ပာယ်နဲ့စာပိုက်ထဲက keyword ရဲ့စကားလုံး keyword စကားလုံးကိုပေါ့နော်တွေ့အောင်ရှာတတ်ရပါမယ်အဲ့ဒါကတကယ် main point မှာဟုတ်ပြီအားလုံးပဲဆင်ပြေကြပါစေနောက်ထပ်အပုတ်တွေမှာထပ်ပြီးတော့တွေ့ပါမယ် bye bye